တင်းရဲ့ဦးနောက်ဟာဗီဇစိတ်အလိုရပိုပြီးဆုံးဖြစ်တယ်လားဒါမှမဟုတ်စင်ကျင်တုံရပိုပြီးရှိသလားဆိုတာကိုအတူတူကြည့်လိုက်ရအောင်ဒါကတော့စိတ်ပညာရှင် Keith Stavrovich ကတင်းစိတ်ထဲမှာဘယ်စနစ်ကပိုပြီးအားကောင်းနေလဲဆိုတာကိုသိနိုင်ဖို့စမ်းသပ်လေ့လာခဲ့တဲ့မိကွန်းတစ်ခုပဲဖြစ်ပါတယ်လူတွေရဲ့80%ကျော်ဟာဒီရိုးရှင်းတဲ့မိကွန်းကိုမှားယွင်းစွာဖြေဆိုမိကြပါတယ်မိကွန်းလေးကတော့ baseball right hand တစ်ခုနဲ့ဘောလုံးတစ်လုံးရဲ့စုစုပေါင်းတန်ဖိုးက130ရှိပါတယ် right hand ရဲ့တန်ဖိုးကဘောလုံးတန်ဖိုးထက်100ပိုပြီးဈေးကြီးတယ်ဆိုရင်ဘောလုံးတစ်လုံးရဲ့တန်ဖိုးကဘယ်လောက်ဖြစ်မလဲတင်ဒီဗီဒီယိုကိုခဏရပ်ပြီးစဉ်းစားနိုင်ဖို့အတွက်ကျွန်တော်9စက္ကန့်အချိန်ပေးပါမယ်တင်အခုချက်ချင်းစဉ်းစားလိုက်တဲ့အဖြေကတင်းရဲ့အုံနောက်ကဘလို့ပုံစံအလုပ်လုပ်နေလဲဆိုတာကိုအများကြီးသက်သေပြနေပါလေ1 2 3 4 5ကဲအဖြေကိုပြောင်းလဲလို့မရတော့ဘူးเนาะကျွန်တော်တို့ရဲ့အုံနောက်မှာအလုပ်လုပ်ပုံစနစ်နှစ်ခုရှိပါတယ်ပထမဆုံးစနစ်ကတော့စင်ကဲပြောင်းလဲမှုသမိုင်းတစ်လျှောက်ကျွန်တော်တို့ရဲ့အုံနောက်ထဲမှာတက်တန်းအရင်ဆုံးရှိခဲ့တဲ့စနစ်ဖြစ်ပြီးမွေညက်တူပါတယ်သူကအယမ်းမြန်တယ်အလိုအလျောက်ဖြစ်ပေါ်တယ်ပြီးတော့ဗီဇစိတ်အတိုင်းချက်ချင်းတုံ့ပြန်တတ်ပါတယ်သင်ဘာမှတေချာတွေးတော့စဉ်းစားနေကြမလို့ပဲချက်ချင်းတုံ့ပြန်တတ်ပါဥညင်တစ်ခုအနေနဲ့လမ်းပေါ်မှာနွားတစ်ကောင်ရုတ်တရက်ပေါ်လာလို့သင်ကအသက်ဘေးကလွတ်အောင်ကားကိုချက်ချင်းအလိုအလျောက်ဘေးကိုရှောင်ကွစ်လိုက်တယ်လို့မျိုးပေါ့ဒါဟာလျှက်စီလက်လို့မြန်ဆန်တဲ့တုံ့ပြန်မှုမျိုးဖြစ်ပါတယ်ဒုတိယစနစ်ကတော့နှီးကွေပါတယ်သူကတော့ပဝင်းကျင်ကိုတေချာဂရုတစိုက်စောင့်ကြည့်လေ့လာပြီးမှလှုပ်ဆောင်တတ်တဲ့ဇီဝနဲ့တူပါတယ်ဒီစနစ်ကတင်းကိုအာယုံစူးစိုက်မှုအပြီးပေးဖို့လိုအပ်ပါတယ်သူကဆုံးဖြတ်ချက်တစ်ခုကိုချမှတ်တဲ့အခါယူတာဗီရာနဲ့အစင်ချင်းတုံတရားကိုပဲအသုံးပြုပြီးစိတ်ခံစားချက်တွေကိုဥဆောင်ခွင့်မပေးပါဘူးကျွန်တော်တို့လူသားတွေမှာဒီစနစ်တစ်ခုလုံးရှိနေဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့နေ့စဉ်ဘဝမှာနှစ်ခုလုံးကိုအသုံးချနေရလို့ပါပဲတခါတည်းမှာဒီစနစ်တစ်ခုကတစ်ခုနဲ့တစ်ခုပဋိပက္ခထိပ်ပြီးအားပြိုင်တတ်ကြပါတယ်ဒါပေမဲ့တင်းရဲ့အလိုလျောက်တုံ့ပြန်တဲ့စနစ်မွေကတစ်စက္ကန့်မှမပြည့်တဲ့အချိန်တွင်လမ်းကူဖို့အချိန်လောက်လားတစ်ခါလူရဲ့မျက်နှာကရန်လိုနေသလားမိတ်ဆွေဖွေးချင်နေသလားဆိုတာတွေကိုခွဲခြားပေးနေပါတယ်ခွဲတဲ့ကောင်ကတင်းကိုရုတ်တရက်လိုက်ဆွဲတဲ့အခါလမ်းဖြတ်ပြီးခုံချောင်းမိတာမျိုးဒါမှမဟုတ်အခုတင်ဒီစားတွေကိုဘာမှအားမဆိုင်စရာမလိုပဲအလွယ်တကူဖတ်ချိနားကျင်နေခြင်းမျိုးတွေကဒီစနစ်ကြောင့်ပါအကယ်၍ကျွန်တော်တို့ရဲ့ဘဝကိုဇီဝစနစ်တစ်ခုနဲ့ဖြတ်တန်းရရင်ကားတစ်စီးရဲ့အရှင်းလုံးကိုတွက်ချင်နေတော့ပါတယ်ကားတိုက်ခိုက်ရတာခွေးကြိုက်ခိုက်ရတာဒါမှမဟုတ်တရားတိုက်ခိုက်ရတာမျိုးတွေဖြစ်သွားနိုင်ပါတယ်ဒါပေမဲ့ကျွန်တော်ကတင့်ကိုတနင်္ဂနွေနေ့မှာတပတ်စာအစီအစဉ်ဆွဲခိုင်းမယ်ဆက်ရှိအမြောက်15ရဲ့အဖြေကိုတွက်ခိုင်းမယ်ဒါမှမဟုတ်တင့်မှာတွန်းခွဲမောင်နှမဘယ်နှယောက်ရှိလဲလို့မြင်မယ်ဆိုရင်တော့တင်ကအလွတ်မမှတ်မိထားဘူးဆိုရင်ဒီနေရာမှာဇီးကွက်ကဝင်ရောက်အလွတ်လို့ရပါတော့နဲ့ဘာလို့လဲဆိုတော့ဒီလိုမေးခွန်းမျိုးတွေကိုမွေကဘယ်လိုမှဖြေရှင်းရမှာမသိလို့ပါပဲဇီးကွက်ရဲ့အဓိကတာဝန်တစ်ခုကတော့မွေရဲ့လောဘကြီးပြီးစိတ်လိုက်မှန်ပါတုံ့ပြန်တတ်တဲ့အဖြေတွေမှားယွင်းနေတဲ့အခါသူ့ကိုတားဆီးပေးဖို့ဖြစ်ပါတယ်ဥပမာအဖြစ်လူကြီးမင်းတို့ရဲ့အလုပ်မှာ customer တယောက်ကအရန်ရိုးရှင်းလွန်းတဲ့မေးခွန်းတစ်ခုကိုလာမေးတဲ့အခါတင့်စိတ်ထဲမှာဒီလူဦးချောင်းချောင်းနိုင်လာကြည်လားလို့စိတ်တူတူနဲ့ပြောပြချင်တဲ့စိတ်ဆန္ဒမွေဖြစ်ပေါ်လာနိုင်ပါတယ်ဒါပေမဲ့ဇီးကွက်ကအဲ့ဒီမွေကိုလေဘင်းကနေလမ်းဖမ်းလိုက်ပြီးထိန်းချုပ်လိုက်တဲ့အတွက်တင့်ပါဇက်ကနေတောင်းပန်ပါတယ်ခင်ဗျာကျွန်တော်တေးချာရှင်းမပြမိလိုက်လို့ထင်ပါတယ်ဆိုပြီးရင်ရင်ကြီးကြီးထွက်သွားစေပါတယ်ဒါဟာ customer နဲ့ဆက်ဆံရေးကိုကယ်တင်လိုက်တာပါပဲဒါမှမဟုတ်ချစ်သူအိမ်ထောင်ဘက်အပေါ်စိတ်တူလုံးလို့ရန်ဖြစ်ခြင်းစိတ်ပေါက်လာတဲ့အခါငွေကူဇီးကွက်ကဝင်ထိန်ပေးလို့ပဲတင်ကတက်ငင်းငင်းမေတ္တာရှိတာဖြည့်ရှင်းနိုင်နေတာဖြစ်ပါတယ်စောစောကမိကွန်းကိုပြန်သွားရအောင်ရိုက်တန်တဲ့ဘောလုံးစုစုပေါင်းတင်ဟာတစ်စီးချတင်ပြီးရှိုက်တန်ကဘောလုံးထက်တင်ဟာပိုစေးကြည့်ရလို့ပြောတဲ့အခါတင်ရဲ့မွေစနစ်ကအလိုအလျောက်တစ်စီးလို့အဖြေထုတ်ပေးမှဖြစ်ပါတယ်ဒီအဖြေကစိတ်ထဲမှာဟုတ်တယ်လို့နဲ့အရန်ဆွဲဆောင်မှုရှိပါတယ်ဒါပေမဲ့ဒါဟာမှားပါတယ်အကယ်၍ဘောလုံးက30ဖြစ်မယ်ဆိုရင်ရိုက်တန်ကဘောလုံးထက်100ပိုစေးကြည့်တဲ့အတွက်ရိုက်တန်တန်ဟိုက130ဖြစ်ရပါမယ်အဲ့ဒီအခါနှစ်ခုပေါင်းလိုက်ရင်120ဖြစ်ပါမှာမလို့မူရင်းပု္ပ္ပစာက130နဲ့မကူညီတော့ပါဘူးဖြေတမန်ကတော့ဘောလုံးတန်ဖိုးဟာ9ဖြစ်ပြီးရိုက်တန်တန်ဖိုးကတော့105ဖြစ်ပါတယ်ဒါမှနှစ်ခုပေါင်းရင်130ရရှိမှာဖြစ်ပါတယ်ဗီဒီယိုကိုကြည့်နေတဲ့သူအားလုံးညီမရဲ့စိတ်ထဲမှာပထမဆုံးပေါ်လာတဲ့အဖြေကတော့30ဆိုတာပါပဲမိမိတို့ရဲ့ဗီဇစိတ်ကိုပဲမျက်ကန်းပိတ်ယူကြည့်တဲ့သူတွေကတော့အဖြေကိုပြန်လဲစစ်ဆေးဖို့ဗီဒီယိုကိုခဏရပ်ပြီးမစင်လာကြပါဘူးစိတ်ပညာရှင် Keith Stavrovich ကတော့ဒီလိုလူမျိုးတွေကိုဗီဇစိတ်အလိုလိုက်ပြီးစိတ်လိုက်မှာလောက်တတ်သူများလို့သတ်မှတ်ပါတယ်သူတို့စီမှာငွေကစိတ်ကိုလွှမ်းမိုးထားပြီးအဖြေတစ်ခုကိုအလွယ်ပေးလိုက်တဲ့အခါဇီးကွက်ကပြန်လဲမေးခွန်းထုတ်ဖို့ပြက်ကွက်နေတာဖြစ်ပါတယ်စမ်းချင်တဲ့အညက်နဲ့ဗီဒီယိုကိုခဏရပ်ပြီးစဉ်းစားခဲ့တဲ့သူတွေကတော့မိမိတို့ရဲ့ဗီဇစိတ်အပေါ်ပြန်လဲတန်တရားဝင်တဲ့သူတွေဖြစ်ပါတယ်သူတို့ကနေဦးခဏလောက်ချင်းပေးပါဆိုပြီးငွေကိုဖမ်းထင်းကငါပြန်စစ်ဆေးကြည့်ပါလားစေအောင်လို့စင်ကျင်တုံတရားတုံးခဲ့ကြတာပါ Keith Stavrovich ကတော့ဒီလိုလူမျိုးတွေကိုစင်ကျင်တုံတရားရှိသူများလို့သတ်မှတ်ပါတယ်ဒီမိကုန်းကိုမှားသွားခင်လည်းစိတ်ပြတ်စရာမလိုပါဘူးကမ္ဘာထိပ်တန်း Harvard MIT နဲ့ Princeton တက္ကသိုလ်ရဲ့ကျောင်းသားတွေ90%လောက်တော့ဒီမွေစနစ်ရဲ့လဲစားမှုကိုခံရပြီးအဖြစ်မှားပေးခဲ့ကြတာဖြစ်တယ်လို့အခြားတက္ကသိုလ်တွေမှာဆိုရင်လူဦးရေ80%အထိမှားယွင်းခဲ့ကြတာဖြစ်ပါတယ်လူအများစုဟာမိမိတို့ရဲ့ဗီဇစိတ်ကိုလည်းအလွန်အကျွတ်ယုံကြည်မိတတ်ပါတယ်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေဟာကျွန်တော်အလွန်သဘောကျတဲ့စာအုပ်တုပ်ကနေထုတ်နှုတ်ထားတာပါအဲ့ဒီစာအုပ်ထဲမှာငွေကအမှားယွင်းတည်လုပ်တဲ့အခါဇီးကွက်ကိုဘလို့အားကောင်းအောင်လုပ်ရမလဲဆိုတာနဲ့လူတွေရဲ့95%တဲ့ပုံမူပြီးစင်ကျင်တုံတရားရှိတဲ့သူတယောက်ဘလို့ဖြစ်လာနိုင်မလဲဆိုတာကိုရှင်းပြထားပါတယ်အဲ့ဒီစာအုပ်ရဲ့နာမည်ကတော့ကမ္ဘာကျော်စိတ်ပညာရှင် Daniel Kahneman ရေးသားထားတဲ့ Thinking Fast and Slow ပဲဖြစ်ပါတယ်